တိုကျိုမြို့တော်အပါအဝင်ဂျပန်နိုင်ငံကိုကြီးမားပြင်းထန်ပြီးအန္တရာယ်ရှိတဲ့တိုင်ဖုန်းမုန်တိုင်းဟာဂီဘီဝင်ရောက်တိုက်ခိုက်မှာဖြစ်တဲ့အတွက်ဂျပန်ရောက်မြန်မာနိုင်ငံသားတွေလည်းဂျပန်မိုးလေဝသအေဂျင်စီတွေနဲ့သတင်းမီဒီယာတွေကထုတ်ပြန်ချက်တွေကိုလေ့လာကြည့်ရှုပြင်ဆင်နေကြရပါတယ်တို့ကြုံမြို့တော်အပါဝင်နေရာတော်တော်များများကကုန်တိုက်တွေမှာတောက်ရည်တန်းအပါဝင်အစားအစာတွေအလွန်အမင်းဝယ်ယူစုဆောင်းနေကြလို့ကုန်ပစ္စည်းတွေပြက်လက်နေတာကိုလည်းတွေ့ရပါတယ်။တိုင်ဖုန်းဟာဂီဘီးစ်ကိုအလွန်ပြင်းထန်တဲ့မုန်တိုင်းအဖြစ်မိုးလေဝသအရာရှိတွေကသတ်မှတ်ထားပြီးကြိုတင်ပြင်ဆင်မှုတွေပြုလုပ်ပြီးအသက်ဆုံးရှုံးရမှုကိုကာကွယ်ကြဖို့အာဏာပိုင်တွေကပြည်သူတွေကိုသတိပေးနေပါတယ်။မုန်တိုင်းကပစိဖိတ်သမုဒ္ဒရာအပေါ်ကနေဖြတ်သန်းပြီးဂျပန်ကျွန်းမကြီးဖြစ်တဲ့ဟွန်ရှူကျူးကိုဥတီပြီးမြောက်ဖက်ဟော့ကိုင်းဒိုကျွန်းစုဘက်ကိုရွှေ့ရှားနေပါတယ်။စံချိန်သေးမိုးရွာတုံးမှဖြစ်လို့တိုကျိုမြို့မှာအော်တိုဘာလ၁၂ရက်နေ့မနက်၉နာရီကစလို့ယထားတွေစတင်ရထားမှာဖြစ်ပါတယ်။တိုင်ဖုန်းမုန်တိုင်းနဲ့ပတ်သက်လို့ဂျပန်အစိုးရကကြိုတင်ပြင်ဆင်တာတွေလုပ်ခိုင်းထားတယ်လို့တိုကျိုရောက်မြန်မာနိုင်ငံသားတူကဒီဗီဘီကိုပြောပါတယ်ခင်ဗျာ။ဒီရတဲ့ဟောဗျာကျွန်တော်တို့အခုမိုးကဟိုအယံကိုယောနေတယ်ခင်ဗျာ။ဟုတ်ကဲ့။အေးဟောပြီးတော့အခုဘလို့အစိုးရနေရောဘလို့များဗာလေးတွေများဟောဖြစ်တာလဲ။အဲအစိုးရတော့ဒီကနေ့တစ်ပတ်လောက်ကတည်းကဒီဒီနေ့အတွက်ပေါ်နေရဟို16လုံးမြောက်မုန်တိုင်းလာတယ်ဆိုတော့ဟိုအရင်နှစ်တွေတက်ကိုနည်းနည်းကြီးတဲ့မုန်တိုင်းဖြစ်တဲ့အတွက်ကျိုးပြီးတော့ကျိုးတင်ပြင်ဆင်မှုတွေအများကြီးလုပ်ခိုင်းတာလေညာဥပမာကျွန်တော်တို့ရေစုခိုင်းတာတို့ဟောလာအဲ့လိုအမှန်ပရင်းပေါက်တွေမှာဟိုဂန်ဘိုးတွေကလည်းဟိုကာဖို့အတွက်ဘောနော်အကုန်လုံးညဟိုကျိုးတင်ပြီးတော့အသိပေးပါလေညာဒီမုန်တိုင်းရောဘယ်လိုများဘယ်လောက်ကြီးနေမယ်လို့ပြောလဲဒီကနေ့လာတခါတိုက်တယ်အဲ့ဒီတဲ့ကိုတော့တစ်ခါပို့ပြီးတော့ပြင်းတဲ့မုန်တိုင်းလို့သိရတယ်ဗျာတနာရီမိုင်90နှုန်းပေါ့ဗျာအဲ့လိုမျိုးသိရတယ်ဗျာနောက်နေခုစွတ်စွတ်နဲ့အချိန်ရောတော့လာပြီဆိုတော့အခုတော့ဟိုလမ်းမကြီးတွေပေါ်မှာဟိုတစီလို့ဆိုတစီဆိုရင်မတွေ့ရသလောက်ပဲဗျာကိုပိုင်ကားတော့နေချင်းလောက်ပဲသွားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျာ